ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးစင်ရမောင်တင်ဆန်းရှေးသားထားတဲ့ဥဖုံးဝင်နှင့်ရွာစင်နှင့်ကြက်ပြေးဆိုတဲ့ဇာတ်လမ်းလေးရဲ့အစားဆုံးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ဇာတ်လမ်းအကြောင်းအရာလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ဖို့တောင်းဆိုချင်ပါသေးတယ်။အသေးသေးတင်တာသိရှိဖို့အတွက်ကတော့ဘေးနာနိုတီဘဲလေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်အားလုံးကျေးဇူးများတင်ပါတယ်ရှင်ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးကြီးပဲဖြစ်ပါတယ်ဥဖိုးဝင်တဲ့သူရိယဟာကျက်စုအန်ရွာကထွက်လာပြီးသူတို့နဲ့အတူပါလာတဲ့ကြီးအောင်ကြံတိုက်နေတဲ့ကြံခင်းကိုတွားလိုက်ကြတယ်ကြီးအောင်ဟာစူးအန်ရွာကထွက်လာရလမ်းမှာတော့ကြံတိုက်ဖို့အတွက်လှင်းကအလို့ရှိနေတဲ့ကြံခင်းပိုင်ရှင်နဲ့တွေ့ရဝင်းဝင်းရစေဖို့အလို့ကကျန်တိုက်ကလိုက်သွားခြင်းဖြစ်ပါတယ်။ကျက်စုဝင်ရွာကိုသွားရမှာတော့မပါခြင်းဖြစ်ပါတယ်။ကျန်များကိုလှဲဖို့တင်နေတဲ့ကြည်အောင်ကကျန်ခင်းထဲကိုရောက်လာကြတဲ့ဥဖိုးဝင်နဲ့သူရိယကိုမြင်တဲ့အခါဝမ်းပန်းတသာဖြစ်ပြီးစကားလှမ်းဆိုနေပါတယ်။ဆရာကြီးနဲ့သူရိယပြန်လာကြပြီလား။ဟုတ်တယ်ကြည်အောင်ကြီးအခုမင်းကိုလာနှုတ်ဆက်တာ။ဘာလို့လဲဆရာကြီးကျွန်တော်လဲဆရာကြီးတို့နဲ့လိုက်မယ်လေ။အရင်ကဖြစ်မယ်ထင်ခဲ့တာမဖြစ်ဘူးကွ။ဒီမှာအလုပ်ပြီးမင်းရွာကိုမင်းပြန်တော့လေမင်းကိုမျောနေကြတဲ့သူတွေရှိသေးရဲ့လေဟုတ်ကဲ့ပါခင်ဗျာကျွန်တော်နားလေပါပြီကဲကဲဦးကြီးတို့လည်းကြံပြေးရွာကိုတွားရအောင်မေမင်းလည်းဒီကအလုပ်ပြီးပြန်ပြီးတော့ဦးဖိုးဝင်နေသူရိယကကြည်အောင်ကိုနှုတ်ဆက်ပြီးကြံပြေးရွာကိုခရီးဆက်လိုက်ကြတော့တယ်ကြံပြေးရွာဟာကျက်စုအိုင်ရွာနေတူရိုးမတော်ဘက်ကိုတက်တဲ့လမ်းမင်းမှာတည်ရှိပါတယ်ဦးဖိုးဝင်နေသူရိယတဲ့ထုတ်ဖို့ပြုတ်လုထားတဲ့ကားလမ်းမော်ကမသွားပြီးကားလမ်းအောက်ရှိကြက်ပြေးရွာလှဲလမ်းအတိုင်းသွားနေစဉ်နွားလေတစီအပြင်းနေလာတဲ့နွားလေကဥဖိုးဝေတို့အနားကိုရောက်တဲ့အခါဆက်မသွားတော့ပဲရက်တန်နေတယ်။လဲမောင်းသူကနွားများကိုအော်ဟင်းရိုက်ပုံမောင်းနှင်ပေမယ့်နွားနှစ်ကောင်ဟာခြေကံပြီးသာရက်တန်နေပါတယ်။ဟဲ့နွားသွားစမ်းပါ။လဲမောင်းသမားကသူ့ရဲ့နွားများကိုအစမတန်ရိုက်ပုံနေတာကြောင့်ဥဖိုးဝေဟာလှဲသမားကိုနွားများမရိုက်ဖို့ဟန်တာလိုက်ရတယ်။ငါတို့တော့နွားတွေကိုအဲ့လောက်မရိုက်ပါနဲ့လားကွယ်။မရိုက်လို့မရဘူးဦးကြီး။ကျုပ်တို့စောင့်နေတဲ့သူတွေရှိသေးရဲ့ဗျ။ဘာဖြစ်လို့လဲကွယ်။မသိပါဘူးဗျ။တော်ရဲဝါသွားခုံရင်ဘာဖြစ်လဲမသိပါဘူး။လူကြုံနဲ့လှဲတစီခေါ်ခိုင်းလိုက်လို့။အဲ့ဒါဆိုရင်ဦးကြီးတို့လိုက်ခဲ့ပြစေ။ဦးကြီးတို့ကစဲကူးတဲ့သူတွေပါ။အဲ့ဒါဆိုလဲတက်ဗျ။နွားတွေကကတ်နေရဲ့ဗျ။ဦးကြီးတို့အရင်တက်ပြီးရင်ကျွန်တော်နွားတွေကိုစင်းမောင်းလိုက်အောင်မေးလဲသမားကဥဖိုးဝေတို့လှဲဖို့တက်နေစဉ်မတော်တဆနွားများသွားမှဆိုလို့နွားကြိုးကိုတောင်းမေးထားရတယ်။ဥဖိုးဝေနဲ့သူရိယလှဲဖို့ရောက်တာနဲ့နွားနှစ်ကောင်ဟာငောင်ငန်းစရာမလိုအောင်မေးချက်ချင်းထွက်သွားပါတော့တယ်။ဇယံသုံးဆောင်လိုအမိရတဲ့ရိုးမအဆက်တော်သေးကိုဥဖိုးဝေတို့လိုက်ပါလာတဲ့နွားလှဲလေးရောက်ရှိလာခဲ့ပြီဖြစ်တယ်။ဝါးများကိုစုပုံထားပြီးရောတိုင်လေးများအနေငယ်ပါပုံထားသေးတယ်။အဲဒီဝါပုံများရဲ့မှလန်းမကန့်မှာဝါခုတ်သမားများနေထိုင်တဲ့တဲလေးတစ်လုံးရှိပါတယ်။လဲသမားကလှဲကိုရွက်ပြီးနွားများကိုဖြုံလိုက်ကောင်ဦးဖိုးဝင်နဲ့သူရိယကိုခေါ်ပြီးတော့တဲလေးကိုတွားလိုက်ကြတယ်။တဲထဲမှာတော့မြက်ကွင်းများညိုမင်းနေတဲ့လူနှစ်ယောက်တဲပေါ်မှာအိပ်နေတယ်။အဲဒီလူနှစ်ယောက်ရဲ့ဘေးမှာတော့နေကောင်းဟန်ရှိတဲ့လူတစ်ယောက်ကအိပ်နေတဲ့လူနှစ်ယောက်ဘေးမှာထိုင်ကဆောင်နေတယ်။အိမ်နေတဲ့လူနှစ်ယောက်ရဲ့မျက်လုံးများကကနာမငိမ့်သလိုသူတို့ရဲ့ပါးစပ်မှလည်းဟာခေါင်းပြက်ကြီးခေါင်းပြက်ကြီးမလာနဲ့စိတ်မောင်ဘာတွေပြောနေရလဲမရှိပါဘူးကွဘာမှမရှိဘူးဟာရှိတယ်ဟိုဟိုမငါတို့အနာလားနေတယ်သူခေါင်းကြီးကိုလည်းလက်ကကင်ထားတယ်ဟာမရှိပါဘူးကွဦးဖိုးဝေကတဲပေါ်မှာအိမ်နေတဲ့လူနှစ်ယောက်လှမ်းကြည့်နေတဲ့နေရာကိုကြည့်လိုက်ကကောင်းကိုအသားရငိမ့်လိုက်ပြီးအိမ်နေတဲ့လူနှစ်ယောက်အားစကားဆိုပါရယ်တူမောင်တို့မင်းတို့အမားကျူးလွန်နေတာဖြစ်မယ်ကဲအခုတောင်းမှန်လိုက်ဘလို့တောင်းမှန်ရမှာလဲဗျဟိုမှာကျုပ်တို့နာလာနေပြီဦးဖိုးဝေကတဲဘော်ကိုတက်ထိုင်လိုက်ပြီးအိမ်နေသူနှစ်ယောက်အားတောင်းမှန်စကားသိမ်းမေးလိုက်ကတောင်းမှန်စေလိုက်တယ်အဲ့ဒီနောက်ရေတခွက်ကိုယူစေပြီးဦးဖိုးဝေကရေခွက်အားနှစ်ဖူးမှခဏတီးလိုက်ပြီးလမ်းပြနေတဲ့နှစ်ဦးအားတိုက်စေလိုက်တဲ့အခါမှာတော့ဂေယောင်ကန်တန်းဖြစ်နေတဲ့သူတို့နှစ်ယောက်ငြိမ့်လို့သွားပါတယ်။အဲဒီနောက်ဥဖိုးဝေကသူတို့နှစ်ယောက်အာ
အိဆန်အနားယူခိုင်းလိုက်ပါတယ်။နေ့လယ်အချိန်ရောက်တဲ့အခါဂေယောင်ကတန်းနဲ့အော်ဟစ်နေတဲ့လူနှစ်ယောက်ဟာလူကောင်းပကတိဖြစ်နေပြီဖြစ်ပါတယ်။သူတို့ဟာဦးဖိုးဝေကိုကျေးဇူးတင်လို့လို့ဦးချကတော့နေပါတယ်။ဦးဖိုးဝေကဦးချကတော့နေတဲ့လူနှစ်ယောက်ကိုစုပေးရင်းနဲ့ကျန်တဲ့သူများကိုပါဆုံးမစကားဆိုပါတယ်။ဒူမောင်တို့တော်ရဲတောင်နဲ့တွားရင်ပစက်စည်းကမ်းရှိရတယ်ကွ။ဒူမောင်တို့လည်းဒါရီကိုနားလည်မှာပါ။ဒါပေမဲ့တစ်ခါတစ်ခါတတိလွတ်တာရှိမှာပေါ့။အတိုင်းမှဆုံးတတိကကြပါ။ဒူမောင်တို့ရဲ့နှုတ်ထွက်စကားတစ်ခုံးကသူတို့အပေါ်စော်ကားမိရင်လူတွေလိုငါမသိလို့ပါကွာလို့ပြောလို့မရပေဘူးကွ။သူတို့ကြောက်ရတဲ့သူရှိနေမှသူတို့ကစကားနားထောင်တာ။အနေအထိုင်အပြောအဆိုဂရုစိုက်ကြပါကွ။ဟုတ်ကဲ့မှတ်ထားပါမယ်ဆရာကြီး။ကျွန်တော်တို့ဝါးရီတိုက်ပြီးရွာပြန်တော့မှာခမ။အဲ့ဒါဆရာကြီးကိုပြင်ပါတယ်။ကျွန်တော်တို့ကကြက်ပြင်းရွာပါ။လိုက်ခဲလို့ကရပါတယ်။ဦးကြီးတို့အတွက်အလုတ်ပိုးမှလဲစိုးမိတယ်။မပိုးပါဘူးခမ။လိုက်ခဲပါ။ဒါနဲ့ကျုံးမိတွေခုံရင်ဖမ်းနေမဟုတ်လားကွ။မောင်ရင်တို့လမ်းသွားရတာအဆင်ပြေပါမလား။ကျွန်တော်နွားတင်းကုန်လေးစောင့်နေရပါ။ရောက်လေးလို့ဟာနဲ့ခုံလာတာပါ။ဝါးကြတဲ့ထဲခင်းမှဆိုတော့မတိလောက်ပါဘူးဆရာကြီး။အေးမော်အစင်ပြေသလိုလောက်ကြပါ့ကွယ်ဦးကြီးကဒါရီနားမလဲပါဘူးစီးပွားပြေခုတ်တာမဟုတ်ပါဘူးဆရာကြီးတခြားအသားတွေဆိုရင်ပိုးထိုးပြီးတော့ရေရှင်မခံဘူးဗျအဲ့တော့ကျုံးမဲအရေးဆိုမီခုံနေရတာပေါ့ဗျလာတဲ့လမ်းမှာတော့တစ်တော့ကိတ်တွေတွေ့နေတော့တူမောင်တချို့ကပြောလို့ရပါတယ်ဆရာကြီးဝင်းထောင်မင်းရှိရင်တော့အတော်ဆိုးတယ်ဗျအိမ်မိုးဖို့ထရင်ရက်ဖို့ဝါးခုံရင်မျောတုံးလေးနှစ်တုံးသုံးတုံးလောက်တော့ပါရာပေါ့ဆရာကြီးဟာတနေ့မှအများဆုံးကျုပ်တို့တောတက်တာနှစ်ခေါက်ပါငါတို့တို့အစဉ်ပြေရင်ပြီးရပါမယ်ကွယ်အဲ့ဒီလုံနဲ့လှဲသမားများကဝါးများကိုတင်းနေကြတယ်ဝါးများရဲ့အလဲအထဲမှာတော့ကျုံမျောတိုင်နှစ်တုံးမြဖွဲ့ပြီးတင်လာကနေဝင်ရီတရောအချိန်မှတောထဲမှာလှဲမြောင်းမောင်းပြီးထွက်လာကြတယ်ဦးဖိုးဝေတို့လည်းလူနာလာတင်းရဲ့လာတဲ့လဲအပေါ်ပါတာမို့အဲ့ဒီလှဲပေါ်တက်ပြီးအရှိကလှဲကိုမောင်းလိုက်ကြတယ်နောက်မှတော့ဝါအပြည့်တင်ထားတဲ့လှဲမိတို့နှစ်စီလိုက်ပါလာပါတော့တယ်။ဦးဖိုးဝေတို့လှဲသုံးစီဟာညအမောင်ကြီးထဲမှာတော့တရွေ့ရွေ့သွားနေပါတယ်။အချိန်ကတော့ညတကောင်ရံကိုရောက်လာပြီဖြစ်တဲ့ဦးဖိုးဝေနဲ့တူရိယစီးနေတဲ့လှဲကိုမောင်းနေတဲ့သူကဦးဖိုးဝေအားစကားဆိုလာတယ်။ဆရာကြီးအရှိရောက်ရင်ကြက်ပြေးကိတ်ကိုရောက်ပြီးဝင်းထောင်မရှိပါစေနဲ့လို့ပဲစူတောင်းရမှာပဲ။ပုံမှန်ဆိုရင်ဝင်းထောင်မရှိပါဘူး။တောင်းဟုတ်ကြီးတွေတော်ကောင်းတွေပဲရှိရအစင်းပြေသလိုလုံးရမှာပေါ့ကွယ်ဦးဖိုးဝေတို့လှဲတန်းဟာတစ်တော်ကိတ်အနာရောက်တဲ့အခါတစ်တော်အုပ်ကြီးနဲ့တစ်တော်ကောင်းသုံးလေးရှောင်းတဲ့အတူအသက်50ကျော်အရွယ်ဝေလူတယောက်ကိုလာရောက်ဝိုးတဝအောင်မှာမြေနေရတယ်ထိုသူများကဓမ္မီတဝင်းဝင်းနဲ့ဦးဖိုးဝေတို့လှဲအနာမှာဝါးလေးနှစ်စီးအနာကိုတွားပြီးဟိတ်ဘာတွေတဲလာတာလဲထရန်အတွက်ဝါးခုံလာတာပါဆရာကျုံမျောတော့နေပါတယ်မဟုတ်လားမပါပါဘူးခမအရဲဝင်းတဲ့လူကသူ့ရဲ့တောကောင်းများအားလှဲကိုအသေးချစစ်ခိုင်းနေတယ်တောဦးကြီးကလှဲသမားများကိုကြည့်လိုက်ပြီးအရဲဝင်းတဲ့လူကိုစကားဆုံလိုက်တယ်ဝင်းထောင်မင်းဒီလှဲသမားတွေကကြက်ပြင်းရွာသားတွေပါနှစ်တိုင်းဝါတိုင်းနေကြပါတောဦးကြီးခမအလုပ်ကိုသေချာမလုပ်ဘူးလားဒီလိုလှဲသမားတွေကြောင့်တစ်တော့ပြုံးတိလားဗျဝင်းထောင်မင်းသူတို့ကခုံရင်တော့တရုံနှစ်တုံးလောက်ပါပဲခမ ्या ကျုပ်ကိုပြန်ပြောနေရလားထူးချေလာတင်းချင်းမီထင်းနေတောအကြီးကဝင်းထောင်မင်းရဲ့စကားကြောင့်မြည်သည့်စကားမှမပြောတော့ဘဲငြိမ်နေလေပါတယ်အဲ့ဒီနောက်ဝင်းထောင်မင်းကလှဲသမားများကိုကြည့်ပြီးဟဲ့ရောင်တွေမင်းတို့ဝါရီအလဲမှာရောတန်တွေပါတယ်မဟုတ်လားအခုဝလုံးတွေကိုခြောက်စမ်းမလုံးပါနဲ့ဆရာရဲ့ကျုပ်တို့ကအိမ်ရောက်လေလုံးနေလို့ပါတုံးလေးတုံးတော့ပါပါတယ်ဆရာရဲ့မင်းတို့အခုတော့မလိန်တော့ပါလားကွ။မင်းတို့အမှုကထောင်ချလို့ရတယ်ဆိုတာသိလား။ဟုတ်သိပါတယ်ဆရာရဲ့။ဝါးလေးနှစ်စီးပေါ်လူလေးယောက်ဆင်းလာပြီးဝင်းထောင်ရဲ့ဆေးမှာစောင့်ကြောင့်ထိုင်ပြီးတော့လက်အုပ်ချီလို့တောင်းပန်နေပါတယ်။ဝင်းထောင်ရဲ့ဘေးမှာရှိတဲ့တောအုပ်ကြီးကလှဲသမားများကိုကြည့်ပြီးအတော့ကိုတနာနေပါတယ်။တောကောင်းများကလည်းအထက်အရာရှိရဲ့စကားမို့မိသည့်စကားမှမပြောရင်အဲဒီနာဝင်းထောင်ကတောကောင်းများကိုကြည့်ကဟဲ့ရောင်နေလဲတွေကိုစခန်းထဲမောင်းသွားကြစမ်းဝင်းထောင်ရဲ့စကားကြားတဲ့အခါလဲသမားများကဝင်းထောင်ရဲ့ခြေတလုံးကိုဖက်ပြီးတောင်းပန်နေပါတယ်ဆရာမလုပ်ပါနဲ့ဗျကျုပ်တို့ကဒီလဲဒီနွားလေးတွေနဲ့လုံစားနေရတာပါ
မင်းတို့ကဥပဒေကိုချိုးဖောက်တာဩကွာ။ဝင်းထောင်းကလက်သမားများကိုကြည့်ပြီးစကားဆိုနေစဉ်ဝင်းထောင်းများမစင်စင်နဲ့လှဲလွတ်ပေါ်မှာဥဖိုးဝင်ဆင်းလာပြီးစကားဆိုပါရယ်။ဝင်းထောင်းကြီးဘလို့ဖြစ်တာလဲဗျ။တင်းကုန်ဆောက်ဖို့ရောင်းလေးခုတ်တဲ့သူတွေကိုလှဲတွေနွားတွေပါတိန်တော့မလို့လား။ဝင်းထောင်းမင်းကသူ့အာမေခွန်းထုံနေတဲ့ဥဖိုးဝင်ကိုဓမီးနဲ့ထိုးပြီးကြည့်လိုက်ကခမရကဘာစကားပြောတာလဲ။ဥပဒေရဥပဒေပင်ကြောသားရင်သာမရှိဘူး။အော်တဲခက်ပါလား။ဝင်းထောင်ကြီးရဲ့သားသိရတာအခုထိလှဲသမားတွေကြောင်းလို့ထင်းနေရလား။ခမရဘာလုပ်လဲ။ဝင်းထောင်ကြီးကအခုလိုလူစားမျိုးမဟုတ်ပါဘူး။ခမရကိုကြောက်မသိဘူး။ဘာတွေလာပြောနေရလဲ။ဒီလှဲသမားတွေကိုဝင်းထောင်ကြီးရဲ့ဒေါသတွေပုံချမလို့လား။တော်စမ်းများခမရဘာတွေပြောနေရလဲ။ဝေတရားနှောက်ရှက်နေရလား။လှဲသမားတက်လို့ဝင်းထောင်ကြီးသာသိရတာနဲ့အခုဝင်းထောင်ကြီးမိမယောဂဆိုးနေတာဒီရွာသားတွေရဲ့အပြည့်လို့ထင်းနေရလားဝင်းထောင်ဟာအေးဆေးဒီငိမ့်စွာသူ့ကိုကြည့်ပြီးတော့သူ့ရဲ့စိတ်ထဲမှာရှိနေတဲ့အရာများကိုဖောက်ထွင်မြင်နေတဲ့အလားသိနေတဲ့ဥဖိုးဝေကိုမယုံကြည်နိုင်ဖြစ်ကငြေကြည်နေတယ်ဥဖိုးဝေကဆက်ပြီးစကားဆိုလာပြန်တယ်ဝင်းထောင်ကြီးရဲ့အမျိုးသမီးကိုကြုတ်ကဲပေးနိုင်တယ်ဝင်းထောင်ကြီးရဲ့သားလို့မဖြစ်စေရဘူးလို့ကတိပေးတယ်ကြုတ်ကလည်းဝင်းထောင်ကြီးကတိတစ်ခုပေးရမယ်ဝင်းထောင်ကသူ့ရဲ့အမျိုးသမီးကိုကဲမယ်လို့ပြောတဲ့ဥဖိုးဝေအောင်မယုံကြည်နိုင်ဟန်နဲ့ကြည်နေပါတယ်အဲ့ဒီနောက်ဝင်းထောင်ကြီးကဥဖိုးဝေအောင်တဲတဲထိုးထားတဲ့ဓမီးကိုပိတ်လိုက်ကစကားဆိုပါတယ်ခမရကကြုံစိတ်ထဲဖြစ်နေတာတွေအကုန်သိနေပါလားပြီးတော့ကြုံမိသားစုဖြစ်နေတဲ့ပြဿနာကိုလည်းသိနေတယ်ခမရကြုံမိမောက်တကယ်ကဲပေးနိုင်တာလားကတိတည်ရင်ကဲပေးနိုင်တယ်ဝင်းထောင်ကြီးကျုပ်ဘာဂတိပေးရမှာလဲ။တာမန်ရွာသူရွာသားတွေလိုအပ်လို့မျောတိုင်လေးတွေခုတ်တာဝင်းထောင်ကြီးတို့ဝန်ထမ်းတွေခွင့်ပြုပေးရမယ်။တရားတော့မဝင်ဘူးဗျာ။ဥပဒေအရဝင်းထောင်ကြီးတို့ဥပဒေဆိုတာတော်ဖြတ်တဲ့စင်ကြီးတွေကိုတော့မပါဘူးမဟုတ်လား။ရှင့်လေးတွေတည်တည်ဆောင်းယုံတော့တော်မပြတ်ပါဘူး။ဝင်းထောင်ကခဏတွေးလိုက်ပြီးဟုတ်ပါတယ်။ကျုပ်လက်ခံနိုင်ပါတယ်။ကဲဒါဆိုရင်လေကျုပ်လူတွေရဲ့လှဲကိုလွှတ်ပေးတော့ဗျာ။ကျုံနဲ့ကျုံတပည့်ဝင်းထောင်ကြီးအိမ်ကိုလိုက်ခင်မယ်။ကောင်းပါပြီဗျာ။ကဲတောဟုတ်ကြီးခမည်းလူတွေကိုလှုပ်ပေးလိုက်တော့ဗျာ။ဝါလဲသမားများကဝင်းထောင်နဲ့ဥဖိုးဝေအားကျေးဇူးတင်စကားအခါအခါပြောပါတယ်။ဥဖိုးဝေကလဲသမားများအားကြုံကြရင်အိမ်ဝင်လဲပါမယ်လို့ပြောဆိုကနှုတ်ဆက်လိုက်ပြီးတစ်တော်ဝင်းထောင်ရဲ့ဘိုးတဲစီကိုတွားကြပါတော့တယ်။တစ်တော်ဝင်းထောင်နေတဲ့ဘိုးတဲလေးထဲမှာအမျိုးသမီးတယောက်အိတ်ဆက်နေပါတယ်။အဲ့ဒီအမျိုးသမီးရဲ့အနားမှာတော့မိမက်ပြိုလေးတယောက်ထိုင်နေသေးတယ်။သူမဟောင်းအိတ်နေတဲ့အမျိုးသမီးအားစောင့်ချက်ပေးနေတာဖြစ်ပါရဲ့။မကြခင်အချိန်မှာတော့ဘိုးတဲလေးပေါ်ကိုဇကားတပြောပြောနဲ့တက်လာတဲ့အသံကြားလို့မိမက်ပြိုလေးကတကားကိုဖြန့်ပေးလိုက်ပြီးအဲခန်းမှာရှိတဲ့ဘက်ထရီမီးလေးကိုပါဖြန့်လိုက်ပါရဲ့။ဘိုးတဲပေါ်မှာဘက်ထရီမီးလေးရဲ့အလင်းရောင်ကလင်းထိန်သွားလျောင်းအိမ်မော်ကိုတက်လာတဲ့သူများကိုရှင်းလင်းစွာတွေ့ရတယ်။သူမရဲ့အဖေတစ်တော်ဝင်းထောင်းတဲ့အတူဦးဖိုးဝင်းနဲ့သူရိယကိုမြင်တဲ့အခါမိမက်ပြုံလေးကမယုံကြည်နိုင်အောင်အံ့ဩဝမ်းသာတဲ့မျက်နှာနဲ့ဆရာကြီးနဲ့သူရိယမကိတီဆရာကြီးကဒီဟိုဘလို့ရောက်လာတာလဲပြီးတော့အဖေနဲ့ဘလို့လုံသိနေရလဲဝင်းထောင်းကသူ့ရဲ့တမီးမှာဦးဖိုးဝင်းတို့ကိုသိနေတာကြောင့်အံ့ဩနေပြီးတမီးကဒီဟာဆရာကြီးတို့သိတယ်သိရပါဗျအဖေဘုံတော်ပြောမှုပါတယ်တမီးတို့အရင်တောင်းဝင်ကြတဲ့နေရာဂါဝင်နဲ့တင်းရဲချောက်တဲ့အိမ်ကြီးကိုဆရာကြီးတို့အကူညီနဲ့မချောက်တော့လုပ်ပေးတာလေအဖေကနောက်မှရောက်လာလို့ဆရာကြီးတို့နဲ့မတွေ့ရတာအဲ့ဒါဆိုရင်တမီးပြောတဲ့ဥဖိုးဝင်တဲ့သူရိယပေါ့ဟုတ်တယ်လေအဖေအဲ့ဒီနောက်ဝင်းထောက်ကသူ့ရဲ့တမီးဖြစ်သူကေတီအောင်ဥဖိုးဝင်တို့ကိုဧည့်ခံဖို့တတိပေးပါတယ်တမီးရေဆရာကြီးတို့အတွက်တစ်ခုခုလုပ်ပါဦးဟာမလုံးနဲ့တော့တူမကြီးအဲ့ချင်းတော့ရောင်းနေပါပြီတူမကြီးနားတော့ရပါတယ်ဆရာကြီးရေဟိုမှာသူရိယကဗိုက်စာနေတဲ့ပုံပဲမစားပါဘူးမကေတီရေကဲကဲကဲတူမကြီးတူမကြီးလေးအရေးပြတ်တာများနေပုံပဲသွားနာချင်းကိုဆရာကြီးတို့စကားလေးပြောနိုင်အောင်မဟုတ်ကဲ့ပါရှင်ကေတီကဥဖိုးဝင်တဲ့သူရိယကိုနှုတ်ဆက်ပြီးတူမရဲ့မိခင်ရှိရာအခန်းထဲကိုပြန်ဝင်သွားပါတယ်အဲ့ဒီနောက်ဥဖိုးဝင်ကသူနဲ့မျက်နှာချင်းဆိုင်မှာထိုင်နေတဲ့ဝင်းထောင်းအားစကားဆုံးလိုက်တယ်။ဝင်းထောင်းကြီးအဲ့ချင်နေပြီလား။
ရပါတယ်မအိတ်ချင်ပါဘူးအဲ့ဒါဆိုရင်ကျုပ်ကိုဖြည့်ချောင်းကုန်စင်ပြောပြအောင်များဆရာကြီးအကုန်သိတယ်မဟုတ်လားကျုပ်ကအင်ကားဝိဇာနီနဲ့တွေ့ပြီးပြောလိုက်တာပါဖြည့်ချောင်းကုန်စင်သိတော့ပိုကောင်းတာပေါ့ဦးဖိုးဝေစကားကြောင့်ဝင်းထောင်းကခေါင်းကိုညိတ်ကစကားဆိုပါတယ်ဒီကိစ္စတွေဖြစ်လာတာဒီရွာကိုပြောင်းမှဖြစ်တာပေါ့ဗျာဆရာကြီးတို့ရောက်ဖို့တဲ့တစ်တော်ဝင်းကနေ6လလောက်ပဲတောင်းဝင်ကြပြီးဒီကြက်ပြေးကိုပြောင်းလာရတယ်ဆိုပါတော့ဒီရွာကဘေးကလန်းကအလဲရုံးမကတစ်တွင်ကိုအဓိကထုတ်တဲ့လန်းဆိုတော့ကျုပ်ကိုပို့တယ်ထင်ပါတယ်ဒီကြက်ပြေးလန်းကနေအရှိကိုဆက်သွားရင်ပြေးမနာရောက်တယ်လေအနောက်ကိုဆက်သွားရင်တောင်ညိုမယန်းခုံတိုးကြီးတိုးလေးရောက်တယ်ဗျတစ်ပေါ်တဲ့ဒေသတွေပေါ့ဗျတိတ်မကြသေးတဲ့အချိန်ကဒီနေ့မှပြဿနာအကြီးကြီးဖြစ်ထားတယ်ဆိုတော့ကျုပ်တို့လည်းသတိထားရတယ်ပေါ့ဗျာဘယ်လိုပြဿနာလဲဗျဒါတွေကိုတော့မပြောပြစေနဲ့ဗျဒီနေမီကအရင်ကအမေရောင်နေမီဆိုပါတော့အခုတော့အညိုရောင်ပေါ့အရင်ကဗမာပြည်ကွန်မြူနစ်တွေရဲ့အဓိကနေရာပေါ့ဗျာမှန်ပါတယ်ပြင်းမနာအနောက်ဖက်တောင်ညိုနေတဲ့ကျော်ဒေသများမှာရှိတဲ့ရွာများဟာနှစ်သိမ့်မကြတဲ့အချိန်မှာဒုက္ခပေါင်းစုံခံစားရတဲ့ဒေသဖြစ်ခဲ့ပူတယ်နောက်ဆုံးသူတို့ရဲ့စိတ်တရားဘလောက်များသလဲဆိုရင်ဘောင်းမီဝေမြင်ရင်ကိုကြောင်းလန့်တဲ့အထိဖြစ်ခဲ့ပူပါရယ်ဒီနယ်မှာရှိတဲ့ကျေးရွာတတော်များများဟာကျွဲနှကောင်ကြားမှာမြေစာများဖြစ်ခဲ့ပူတဲ့ဘောင်းမီဝေဆိုမြည်သည့်ဘောင်းမီဝေဖြစ်ဖြစ်ရွာသားများကြောင်းလန့်ကြရတယ်သက်ဆိုင်ရာများကကြက်ပြင်းရွာသားတချို့ကိုကာကွယ်ရေးဖွဲ့ဖို့အတွက်တနတ်များပေးပူတယ်ဒါပေမဲ့တနင်းရတဲ့သူများဟာတခြားဘသူကိုမှဒုက္ခမပေးတော်လေရမသာအတုံးပြူကြတာများပါတယ်ထိုသူများကိုလေးစားရပြီမေတနဲ့ရပြီဆိုပြီမေမတော်လောဘမရှိတောဝက်ပြီပြီးသာနေကြတယ်အခုဥဖိုးဝေတို့ရောက်တဲ့အချိန်ဟာအဲ့ဒီပြဿနာများပြီးဆုံးသွားပြီဖြစ်ပါတယ်အဲ့ဒီနာဝင်းထောက်ကလင်းထိတ်နေတဲ့ဘက်ထရီမီးကိုကြည့်ရင်သူ့ရဲ့အကြောင်းကိုပြန်ပြောင်းပြောပြလိုက်ပါတော့တယ်အကိုကျမတို့ပြောင်းရမယ့်ကြက်ပြေးကနေမြေချမ်းနေဆိုအရင်ကချမ်းတာပါအခုကအေးချမ်းနေပါပြီ။ကျမကတော့တားနဲ့သမီးအတွက်စိုးရိမ်နေအကိုရဲ့။ဘာမှမဖြစ်ပါဘူးကွာ။တော်နေနေကြတော့အသွားလာခက်ခဲတာတော့ပါပဲ။အဲ့ဒါဆိုလေပြီးတာပါပဲရှင်။ကျမကတားနဲ့သမီးအတွက်ပဲပူတာတော့။အဲ့ဒီလိုနဲ့ဝင်းထောင်ဦးတင်မောင်ထုံတို့မိသားစုကြက်ပြင်းရွာကိုပြောင်းရွှေ့လာကြတယ်။တောင်ညိုနဲ့ပြင်းမနာကိုပေါက်တဲ့လမ်းဟာကိုကိုပင်များမှိုင်းညို့နေအောင်လမ်းမင်းတလျှောက်ပေါက်ရောက်နေတဲ့ကဲတရားလမ်းများပေါ်ကုကုသီးများကြပြီးတစ်ထုတ်ကားကြီးများကျိတ်တာကြောင့်လမ်းကမဲနှံ့နေတယ်။ဒါပေမဲ့လည်းလမ်းနဲ့ဝေမမျှတာကြောင့်ဂျိုင်းများများစွာဖြစ်နေတဲ့အဲ့ဒီကားရဲ့အောက်မှာတော့လှဲလန်းရှိပြီးကြက်ပြင်းရွာသားများနဲ့တခြားရွာနီးချုပ်ဆက်များအုံပြူတဲ့လမ်းဖြစ်တယ်။ဝင်းထောက်တင်မောထုံးမိသားစုကကြက်ပြင်းရွာအစွန်တစ်တော်ကိတ်ဝင်းရှိဘိုးတဲမှနေပါတယ်။အစာပိုင်းမှာတော့မိသားစုအဆင်ပြေကြတယ်။ဝေးထောင်းကလည်းသူ့ရဲ့လက်အောက်ရှိတောင်းအုပ်ကြီးနဲ့စိန်တဘောထားတိုက်ဆိုင်ကဝါများထဲတင့်ထဲလာတဲ့ဒေသခံလှဲများအားနားလည်မှုနဲ့ခွင့်ပြုမြင်ဖြစ်ပါတယ်။အဲဒါကြောင့်ဝင်းထောင်းနဲ့တောင်းအုပ်ကြီးတို့အားကြက်ပြင်းရွာတွင်သာမကတခြားရွာသားများပါလေးစားချစ်ခင်ကြပါတယ်။အဲဒီလိုနဲ့အေးချမ်းနေတဲ့သူတို့ရဲ့ဘဝအแทးကိုစိတ်မချမ်းမြေ့စရာအဖြစ်အပျက်တစ်ခုဖြစ်လာတော့ပါတယ်။ဝင်းထောင်းတင်မောင်းထုံးကသူရဲ့ဇနီးတဲ့အပါအဝင်တမိဖြစ်သူနဲ့အတူဘိုးတဲလေးပေါ်မှာမနှက်စာဆိုင်ရင်စကားပြောနေကြတယ်။ကြီးမြိုင်မင်းသားလည်းမတွေ့ပါလား။အကိုတပည့်တော်ကောင်ခင်မောင်မြင်းတို့နဲ့ရေဘူးခွဲရွာဘက်ကိုညကလေးကသွားတယ်လေ။အကိုသားကိုလည်းမပြောချင်ဘူး။ဒေရောက်တော့အစကသားကိုစိတ်ညစ်နေမယ်လို့ထင်တာ။အခုတော့ तू ကပြောနေရဲ့ရှင်။ညဘက်တွေဆိုအိမ်အောင်ပြန်မအိပ်ဘူး။ဒီကောင်တော့ကွာ။ဒီဘက်တွေကရှောက်ပြီးသွားလို့တင်တာမဟုတ်ဘူးမင်းကမပြောဘူးလားအကိုသားဘယ်တော့ကပြောလို့ရလို့လဲဝင်းထောင်းကြီးကသူ့ရဲ့ဇနီးစကားကိုဘယ်လိုပြန်ပြောရမှန်းမသိသူမိသည့်စကားမှပြန်မပြောတဲ့အခါတမီးဖြစ်သူကေတီမှထမင်းဆိုင်ရဲ့စကားဆိုလာပြန်တယ်အဖေသာတမီးပြောလဲမရအမေပြောလဲမရတော်တော်ဆိုးနေပြီအဖေရဲ့တပည့်တွေနဲ့အရက်ကလေးတောင်းလိုက်တောကောင်သားလေးစားလိုက်နဲ့တော်တော်ဟုတ်နေတာဝင်းထောင်ကြီးတို့မိသားစုထမင်းဆိုင်ရဲ့စကားပြောနေစဉ်ဘိုးတဲဘော်ကိုတောအုပ်ကြီးထုံဦးကအမောတကောတက်လာကဝင်းဝင်းထောင်ကြီးဒုက္ခတွေတော့များကုန်ပြီဗျာတောအုပ်ကြီးဘာဖြစ်လာတာလဲဗျဟိုးဟိုး
ဝင်ထောင်ကြီးရဲ့သားထိုးထိုးနိုင်ပြောပါဘာဖြစ်လို့လဲကြောက်တာရေဘူးခွဲရအနောက်ဖက်တောထဲမှာဖန်ထားတဲ့တစ်ပုံတွေကိုတောကောင်းလေးတွေနဲ့အတူတူစောင့်နေရင်တင်းအဖမ်းခံရတဲ့လှဲသမားတွေဂျားနေခုံလို့စုံးမိရဲ့ဗျဘာဗျရှင်ဝင်းထောင်ကြီးရဲ့စနီဒေါ်ကြီးမြိုင်တယောက်တတိလေးမေ့မျောသွားတဲ့အထိဝမ်းနဲ့ကြေကွဲနေရင်အဲ့ဒီလိုကိစ္စတွေဖြစ်ပြီးတဲ့နောက်ပိုင်းဝင်းထောင်ကြီးကလှဲသမားများကိုမျက်နှာသာမပြီးတော့ဖမ်းဆီးပါတော့တယ်ဒေါ်အိုကြီးဟာဝင်းထောင်ကြီးမရှိတဲ့အချိန်မှဒေသခံလှဲများကိုဖျက်တမ်းစီတယ်ဝင်းထောင်ကြီးကသူ့ရဲ့သားအောင်လှဲသမားများတက်တယ်ဆိုတဲ့အညိုနဲ့မြည်သည့်လှဲသမားကိုမှမျက်နှာမထောင်အရေးယူလေရဒေသခံရွာသားများသူ့အားအတော်ကိုမျက်မုံးကျိုးလာပြီးဖြစ်ပါရဲ့တနေ့မှာတော့ဝင်းထောင်ကြီးရဲ့ဘိုးတဲရှိကိုထမင်းကိုစွန်အောင်ဆွဲပြီးမိမကြီးတယောက်အော်ဟစ်ဆဲဆိုနေပါရဲ့ဟဲ့ဝင်းထောင်ဆိုတဲ့အကောင်ထွက်ခဲ့စမ်းအမကြီးကျမကဝင်းထောင်ဦးတက်မောင်ထွန်းရဲ့ဇနီးပါနေတို့ရရကိုချင်းစာတရားကိုမရှိဘူးငါသားလေးကငါ့ကိုလှုပ်ကျွေးနေတာနင်တို့ကငါသားလေးကိုထောက်ချလိုက်တယ်နင်တို့မိသားစုလေငါ့အကြောင်းသိစေရမယ်ကျောင်းမမတွေအမကြီးရေကျမလည်းဘာမှမသိပါဘူးကျမယောက်ျားကိုမေးကြည့်ပါဦးမေဝင်းထောင်းရဲ့ဇနီးကမိမကြီးအောင်တောင်းမန်စကားဆုံနေစဉ်ဘိုးတဲပေါ်မှာဝင်းထောင်းရဲ့စကားတန်ခက်ပြက်ပြက်ကပေါ်လာနေပါတယ်ကြီးမြိုင်ဘာမှတောင်းမန်နေစရာမလိုသူတို့အပြစ်နဲ့သူတို့ပဲဘာငါတို့အကွက်ထဲမှာပေါက်တဲ့အပင်ကိုခုတ်ပြီးတော့တင်းကုန်လေးဆောက်တာနင်တို့ကဖမ်းစရာလားကျုံးမင်းတွေကိုမခုတ်ရဘူးဆိုတာခမည်းတော်မသိဘူးလားခမည်းတော်တွေအဲ့လိုခုတ်နေလို့တစ်တော်တွေပြောနေတာဘာပြောတယ်ကြားကြလားအရွက်ကတော့ရင်လှဲလေးနဲ့တုံးလေးနှစ်တုံးပဲတင်းတဲ့သူတွေကြောင့်တော်ပြုံနေတော့သူတို့ဖောက်ထားတဲ့ကားလမ်းကြီးပေါ်ကနေတဲသွားတဲ့တစ်ကားတွေကြတော့တော်ပြုံနေလို့မပြောကြဘူးတော်ရင်အဖွားကြီးအော်မင်းစမ်းနဲ့အဲ့ကားရီကတရဝင်းပြငါသားဟာမျောတုံးလေးနှစ်တုံးနဲ့တင်းကုန်ဆောက်ဖို့လေးပဲတင်တာနင်တို့ရွာထဲကလှဲနဲ့တစ်တက်နေတဲ့သူတွေတော့မဖမ်းဘူးဘာမဟုတ်တဲ့ငါသားကိုကြဖမ်းပြီးတော့ထောင်ချတယ်မြောက်ဝင်းဖားလဲဆိုတာနင်တို့မိသားစုသိစေရမယ်ငါခံစားရတယ်လို့နင်တို့မခံစားရပါစီနဲ့လို့စူတောင်းနဲ့ဟိဝင်းထောင်းကတစ်တော့အုံများကိုခေါ်ကဆဲဆုံနေတဲ့ဒေါ်မြဝင်းဆိုတဲ့မိမကြီးဟာဘိုးတဲဝင်းမှဆွဲထုတ်ခိုင်းလိုက်ပါရယ်ဝင်းထောက်ဟောင်းဦးဖိုးဝင်းနဲ့သူရိယာအားအဖြစ်အပျက်များကိုပြောပြရင်းတံပြင်းချလိုက်ပြီးစကားဆက်ပါရယ်အဲနောက်ပိုင်းကလေးကကျုံမင်းမလေးတချောင်ချောင်နဲ့ဘာဖြစ်မှန်းမသိပါဘူးဗျာဆရာဝင်းတွေခေါ်ပြလေရောဂါမသိရကျုံသမီးလေးဆိုရင်သူ့အမေကိုပြုစုနေရတာနဲ့အတော့ကိုပင်ပန်းနေပါပြီကျုံတို့မိသားစုလည်းကျုံသားထုံးနိုင်အသက်ခံရပြီးတဲ့နောက်ပိုင်းမပြောရတော့ပါဘူးဗျာမှားတယ်ဝင်းထောင်ကြီးမှားတယ်ခမည်းသားကိုတတ်တဲ့သူကလှဲသမားတွေပဲဆိုတဲ့အတွင်းနဲ့ခမည်းလှဲသမားတွေကိုတော်တော်ရက်ဆက်ခဲ့တာပဲဗျလှဲသမားတွေထဲမှာလည်းမတော်လောဘသမားတွေရှိမှာပဲဒါပေမဲ့တာမန်တော်သူတောင်သားတွေကိုတော့ခမည်းတို့လိုအရာရှိတွေကကူညီရိုင်းမရမှာဗျကျုံနားလေပါပြီဆရာကြီးကျုံလေတားတည်ရတာလှဲသမားတွေကြောင်းလို့တွေးပြီးကျုံအတော့ကိုရက်ဆက်မိရဲ့ဗျကျုံအမောက်ကိုကျုပ်သိပါပြီတချို့ထုံလို့ရသေးတဲ့သူတွေကိုကျုံအထဲကနေထုတ်ပေးပါမယ်ဗျာတာရုကဝင်းထောင်ကြီးမိုးလေးနာနဲ့ခမည်းရဲ့ဇနီးတဲ့ရောကပျောက်ကင်းစေရပါမယ်ဗျာယုံကြည်ပါတယ်ဗျာဆရာကြီးတို့ဘယ်ဟုတ်ခရီးဆက်မယ်လို့စဉ်းစားထားသေးလဲဗျဒီကဆက်သွားရင်ဘယ်ဟုတ်ရောက်မှာလဲဒီကဆက်သွားရင်တော့ရေဘူးခွဲကိုရောက်မှာပါကျုပ်တို့ခင်ရဲ့တောင်ဘက်ကိုသွားတဲ့လမ်းကတော့အတောင်တီးကိုရောက်မှာပါ။ရေဘူးကွဲကိုအရင်သွားမယ်လို့စဉ်းစားထားတယ်။ဟုတ်ကဲ့ပါဗျ။အခုတော့နားလိုက်ပါဦး။ခေါင်းရင်ခမ်းမှာဆရာကြီးတို့အတွက်တမီဆောင်နဲ့ခေါင်းအုံတွေပြင်ပေးထားပါတယ်။ကဲကဲကဲဝင်းထောင်ကြီးနဲ့နားလိုက်ပါအောင်ဗျ။ကျုပ်တို့လည်းနားလိုက်ပါအောင်မေ။အဲ့ဒီလိုနဲ့ဦးဖိုးဝင်နဲ့သူရိယာလည်းသူတို့ကိုပြင်ဆင်ပေးထားတဲ့နေရာမှာသွားရောက်ပြီးတော့အိတ်ဆက်လိုက်ကြပါတော့တယ်။မနဲ့မိုးတောင်အလင်းရောက်လာပြီဖြစ်တာကြောင့်ဦးဖိုးဝင်းနဲ့သူရိယအိယာမှာနိုးလာတယ်။ဘိုးတဲဘော်ကဆင်းလာတဲ့ဦးဖိုးဝင်းနဲ့သူရိယအောင်ကေတီယမျက်နာတက်ဖို့ရေစီများဘက်ကိုပို့ဆောင်ပြီးစကားဆိုပါရယ်။ဆရာကြီးနဲ့သူရိယပြီးရင်ကျမမနဲ့စာပြင်ထားလိုက်မယ်နော်။သူရိယဘာစားကြလဲ။အမကိုပြောလေ။အစီပြေတာပဲလုပ်ပါအမရဲ့။စားချင်တာရှိရင်အမနာနဲ့နော်။
阿妈，我表，杜丽亚个刚硬比打，阿弟们表来着，开始是为啥生意么呢？文昌的米给的哈，杜丽亚个啥追来个？阿张开门来，米大叔表的那叫，没表意啊，家里面撇着杜妈妈，杜丽亚个变追来看嘛，阿表也没等来，阿个杜妈哈，乌婆为呢杜丽亚个弄啥比，没那啥多便宜吧嘞？乌婆为个，欧美开呢多在里呢，杜丽亚个这边。 卢磊，没我罗文昌的米啊，但要是虚拟宝贝，好心不骂的也给上来个，这可里嘛没有但要是虚拟啊，对大嘞个，找吧阿爸爷，今朝也是你嘛，门内有这样才是吧嘞？一把瓜，卢磊，好那个他们真奥个，张某不好啦，好这一把，乌婆为个，他妈的有这米，得罗呢一找两年的呀嘛，他们真需要办个进来这。 张某被骂，上轿抬你个，婆这个这边，不是个这周周内表你呢，哪哪不啊？那讲啊追来着？乌婆为个，他们这你个小大伯，婆这个这边，周周内表你呢，哪哪不啊？那讲啊？嘿，哪哪不啊？你侬啊婆这个这边，把你表你啊嘞？你呀，俺罗米呀啦啦，米呀啦不？你侬这一个没有的没有，那些他啦啦？好的。 都往俺罗里张某婆，他们这楼开呢，在那都里呀，没楼搞木梳嘞，这干嘛那么看？俺俩叫俺罗老查查，没地了表母米呀喂，快落来吧，快没落铺，这干嘛？阿爹的嘛？给，家里呀没家也看嘛嘞，这他们这我来表看来没？你那里的这张某嘞，那是没来没看没落铺，俺表妹妈咪，在那吧？你那老些家里没落着吧呢？ 你呀，把木路，俺肉表下来嘞，这干嘛？阿爹的嘛，一张呢表面了。乌婆为个，你老我看张没比变回来呀，你老马肉，水汪洋洋，冷冷拉来看，哪哪不往那讲啊？天冷长老皮，俺肉，你是个哪场妈咪？俺肉爸妈没老爸呢，对家了，对家吧嘞。给，俺家说嘞，你肉没见那这都长没开门。 这他们那个票比人哦，你那闹些啥来？可吃惊变了，咋了？哎哎吧，乌婆为个，明那登录比那边撇着，杜丽亚个来这边，自家收来着。刘磊，他们那个水杯我，给的有大表瓜，好吧？杜丽亚出大笔没加米，给的那一种，文昌把巴拉比哦，乌婆为那小来，哎的那给的个，他们那个票那些，杜丽亚个。 哪样过年的呀？该爹妈表表的来呢，自家说话嘞。杜丽呀，下来，阿妈为飘来没？跑来哪个那嘛呗？没在嘛屋阿妈呀？今朝四幺二呢，阿爸表不来。老干妈阿苗的妹妹说，俺这里路边那妈妈好铺嘞，碰见熟人，他们家安稳了，没那嘛铺嘞。今朝个四幺二呢，阿爸讲顶表铺嘞。小家瑞的，大路面的，没嘛瑞个，小家瑞在恁家来说。 妈哟呢，小家伙的路表人家，没让妈呀，这位大没稀罕人，你说偏俺说了嘞，爸妈没好铺嘞，老干妈，路高呢，路稍微细点路，对没铺嘞，小家偏偏没嘛偏偏，面面多啊，面面多呗，小妈比高阶多啊，高阶多呗么，小家大大圆面的说嘞一句，这老妈没睡吧不阿妈，杜丽亚是个哪场面，哥哥没嘛偏路，俺爱人表哥们，给的呀，杜丽亚。 米多收些个么？他们这个杜丽亚啊，一天没看，都只要他票来吧了嘞。乌婆为了张某婆个，他们这个票比，婆这个变了钱嘛？文昌也是你着急面啊，婆这婆嘛生了呀，给的呢文昌米，别米转了呀嘞。阿哥那的米，把票咋嘞？怎么刚几把着？没，你刚多少米啦？嗯，高米。 文昌妹啊，俺往文大路路，乌婆为俺哪个拉比，来我这边哦，乌茶婆喊别人呀，乌婆为个不靠我干来比，下吧嘞，差吧，文昌妹哦，就张他的个地够大地巴子，比如文昌妹单的呀骗你的，没命为数的，没有的没酒，文昌妹个有啥来吧？真那也都到，阿天个长路也超别来吧，都往昌妹家地巴不是呀子，这下个路里个。 阿超家人嘞，长路外表家来吧，今朝都阿超车个超边来吧没？
ตาดูว่าเปล่าแกไว้เท่าที่มีอยู่ตรงนี้โอ้จำมูน่าตัวบีโอจำมันขนาดโอ้บีเอ็กก็ไม่ตีเนี่ยเนื้อเรื่องเช้าอีอันนี้ทายอพยศูเส้นเจ้ามาลูกเปล่าเลยเปล่าเปล่าเขาแกมาอะคุโรเสียจีโร่เจ้าตมีเปลี่ยนเมทารีมันน่าสาเลต้องสั่งจ้าเปล่าเปล่าไอจีน่าอู้พ่อวินเนี่ยตุรียาเลยแกตีเปลี่ยนเมทารีพ่อยพ่อยยามันน่าสาโกสาไลบีอาลงโง่โน้เสียบีโอเชื่อผู้กันจ้าโก ใครสั่งไล่จับมาหรอเองบริษัทมีอาชีพอะคุณจะเสพแค่ไหนสั่งไล่ก็รู้สาเหตุสั่งไล่จะเปลี่ยนสูตรสั่งไล่เอสสั่งโอ้จะเสพไปแค่รับเฉพาะเองแล้วถ้ามาบริษัทมีอารมณ์จ้าเป็นลูกเสือวันสามพยาสั่งไล่ก็ได้รู้ก็จะเสพไปถ้าอมเลสุรากูสามีอาเป็นนักเสพมดจ้าเพื่อคนยืนนู้สั่งไล่ไปเองนักเสพอาเป็นแค่จ่ายบริษัทเดียวสิได้ก็ จะสู้ทุบไปจนสิบาทเลยใช่บริษัทจีอาลงเนี่ยนัดเข้าฟิตรีโอเลยมาเลยเปลี่ยนเลยพี่เราส่งตัวจะมาเลยใช่